ငငယ်လေးရဲ့အဲ့လိုပြောမှာပဲငငယ်လေးရဲ့အဲ့လိုတီးတယ်မှုတ်တယ်ပေါ့နော်အိမ်မှာဖွားအိမ်မှာအဲ့လိုတော့ဒဲပိုင်းတွေကိုတီးတယ်အဲ့လိုရေပုံးတွေကိုတီးရောအဲ့ဒီတီးပြီးတော့ရှောက်ဆူတယ်ပေါ့ငငယ်လေးတွေကအဲ့လိုပဲပေါ့အဲ့ဒါကြီးလောက်ဖြစ်တာပါအဲ့တော့မှတ်တရပါပဲဟုတ်ကဲ့ညာလောကတွေကိုလုံငယ်တဲ့ဆယ်သူနဲ့တစုရောက်ရောက်လူရောက်ပြီပေါ့နော်အဲ့လောက်ရောက်ပြီအဲ့လောက်ရှိပါပြီလူတွေတာမတိကြသေးပါဘောနော်ကိုပန်ကိုလုံနေတာစူးစမ်းနေတာဆိုတော့ကြောက်ကျွန်တော်ကတော့ကိုပန်အုံးကျွန်းနေပဲပေါ့နော်ကိုပန်ကိုကိုစတိုင်နဲ့ကိုတီထွင်ပြီးတော့ဝင်လာတာပေါ့နော်ပြန်ဝင်ဝင်နေလူတွေလည်းကောင်းပါလေဟုတ်ကဲ့ဒါသူတို့လည်းတစ်စင်းသူတို့လောက်တက်တဲ့ပုံစံမျိုးနဲ့ပေါ့နော်ဝင်လာတာဒီလောကတွေပေါ့ဟုတ်ကဲ့ဝမ်းသာပါလေအားပေးပါလေအကုန်လုံးဟုတ်ကဲ့ရှိပါလေပြည်ရင်းမှလည်းရှိပါလေဒီပမှလည်းရှိပါလေဟုတ်ကဲ့အများကြီးအားကြရတဲ့လူတွေကတော့အများကြီးပါပဲအကုန်လုံးလည်းကိုယ့်ရဲ့မြင်နေရကြားနေရတာဆိုတော့လေမြင်စီရကြားစီရတွေပါပဲအကုန်လုံးဟုတ်ကဲ့ကျွန်တော်ရန်ခရီဒီဖြစ်တာတော့အလိုကိုအာဇာနီရန်ကြိုက်တယ်ဝါလာနီတချင်းနေဟုတ်ကဲ့ပထမဆက်စားခြင်းတော့ဘောနော်တို့လည်းမယုံကြည်လာလားပါလားတော့မသိဘူးအလိုတိတ်အားမပေးဘူးပေါ့စတီရီဘိုင်လုပ်မယ်ဒါဆိုလည်းတိတ်အားမပေးဘူးနောက်တစ်ဖြည်းဖြည်းပေါ့နော်အခုနောက်ပိုင်းကျတော့လည်းတချင်းလေးတွေလူတွေတိလာတယ်ပေါ့အားပေးလာကြတဲ့အခါကျတော့ပိုပြီးခွင့်ပြုတော့ခွင့်ပြုပေးပါတယ်ဟုတ်ကဲ့ဟိုအရင်ကြီးဒါတို့ရဲ့စပို့မလုပ်နိုင်တာပေါ့နော်ဒါပေမဲ့ကောင်းပါတယ်ဒီပါလေနားလဲပေးတာကောင်းပါတယ်ခက်ခဲကတော့ခက်ခဲသုံးရတော့မရှိဘူးအကုန်လုံးတော့ခက်ခဲနေရမယ်ဒီတပွဲပြီးရင်နောက်တပွဲကိုနှွှဲဖို့ဆိုတာပဲရှိရခက်ခဲတွေဆိုတော့ပြေလဲဝါလဲတော့မရှိပါဘူးဟုတ်ကဲ့ပိုပြီးကောင်းလာမယ်အောင်လှုပ်လေလေးပိုပြီးခက်ခဲလာလေလေးပေါ့နော်အားလေးတော့အမြဲတမ်းရှိနေရပါတယ်rap ပြရတော့မဟုတ်ဘောနော်နောက်ပိုင်းတဖြည်းဖြည်းနဲ့ပါဖြစ်လာတယ်ဆိုတော့ကိုရဲ့အာတရာကိုရှာတာဗောနော်အမှ rap မှမဟုတ်ဘယ်ဂီတမဆိုဘယ်ဟာနဲ့တီးတီးဘလို့ဆိုဆိုလူတွေခံစားလို့ရတယ်ဂီတဆိုတာနားနဲ့ပဲခံစားရမဟုတ်လေကျွန်တော်နှလုံးသားနဲ့ပါခံစားတာဆိုတော့တဖြည်းဖြည်းနဲ့ music ဂီတဗောဂီတဘက်ကိုတဖြည်းဖြည်းရောက်လာတာဟုတ်ကဲ့အားပြကြတဲ့လူတွေလည်းရှိပါတယ်ဟုတ်ကဲ့မျိုးတွေဆိုတာဆွေမျိုးအရင်းတွေလည်းရှိတာဗောနော်အဲလိုนิโกตังเงินนี่แท้ก็คินอ้าโลอမျိုးတွေလို့ထည့်ပြောတဲ့အမျိုးတွေလည်းရှိတာပေါ့တို့ရအမြဲတမ်းအားပေးတယ်ပေါ့နော်ဟိုဆက်လုံအောင်မြောင်ချဘယ်တော့မပြည့်ပြည့်ပေါ့နော်အဲ့လိုရှုံးမပေးနဲ့လို့အဲ့စကားကြီးကြောင်းပဲဒီနေ့ဒီအဲ့လိုယူသွပ်ပြီးတော့လှုပ်ဖြစ်နေတာပေါ့ဟုတ်ကဲ့6ဘုတ်9ဘုတ်အဲ့လောက်ပဲရှိတယ်ဗျ MTB တွေရိုင်းမထုတ်ဖြစ်တာပါအဓိကတော့ကျွန်တော်တချင်းတွေပဲလုံနေကြတာဆိုတော့ MTB တွေရိုင်းမထုတ်ပြုအခုနောက်ပိုင်းမှာဒါ MTB တွေရိုင်းရမယ်ဆိုတော့အခုကမှတည်တာပေါ့နော် MTB တွေရိုက်ပြီးတော့ဒီလိုထိုးပေါင်းရမယ်ဆိုတော့ဟုတ်ကဲ့လက်တွဲခေါ်ပါတယ်ကျွန်တော်ရဲ့အကူဆိုလဲဟုတ်တယ်ကျွန်တော်ရဲ့ဆရာဆိုလဲဟုတ်တယ်အဲကိုပြူပါပေါ့စာပြီးတချင်းရေးကြတဲ့ရေးပြီးတော့တချင်းဒီလောကတွေကိုဆားရောက်လာကြတဲ့အဆအဆရာအကုန်လုံးအကူညီပေးခဲ့ပါတယ်လက်တွဲပြီးခေါ်ပါတယ်ကိုညီညီအကူတွေလိုပဲစောင့်ရှောက်ပြီးတော့ဒီနေ့ထိလဲခင်မင်မှုတွေရရှိနေတော့မှာပဲဟုတ်ကဲ့လှုပ်တယ်လဲဆက်လှုပ်နေပါတယ်အကူတွေနဲ့ရောဆရာတွေနဲ့ရောစိတ်ဆွမ်းအားလို့ပြောလို့ရရဗျအဲ့လိုသူမိုင်းပါပါရန်ကောင်းတယ်တခုခုလုံးမယ်ဆိုရင်အများကြီးထပ်ပို့ပြီးတော့စိတ်အားထက်သန်တယ်တက်ကြွတယ်ပေါ့ကျွန်တော်တို့တခုခုမလုံနိုင်ဘူးလို့တခါလေငယ်တုန်းကထင်တဲ့ဟာတွေကအဲလိုခုရှိမှာဟိုဥပမာတခုပြောရရင်ဆင်မှာပေါ့နော်သွားဆူတဲ့ပွဲမှာပွဲတွေကတိုက်နေတော့ဆင်မှာအောက်မှာလူမရှိဘူးလူမရှိဘူးဆိုတဲ့အချိန်မှာကိုပြောရရလို့ဘယ်သူမှမဆိုဘူးလေဘယ်သူမှမရှိလေအောက်မှာရှိတဲ့တယောက်တည်းအတွက်ကိုငါတက်ဆူမယ်ဆိုရင်အဲလိုမျိုးစိတ်ဓာတ်တွေပေါ့နော်တန်မဏိစိတ်ဓာတ်တွေပေါ့အဲလိုမျိုးစိတ်ဓာတ်တွေကိုအားကြရပါတယ်ခုခိုးပြညမဲ့တခြင်းလေးပေါ့ဆိုဆိုရပေါ့လိုက်ဆိုလို့အားရနေတော့မှာပဲဒီယောဂကြီးဖြစ်ပြီးတော့ကျွန်တော်ဆက်မဆိုးရတော့ပေါ့ဆက်မဆိုးပြေဘူးပေါ့နော်ပွဲလေးနားထားရဲဆိုနောက်ဆုံးဆိုရပွဲလေးကတော့နောက်ဆုံးဆိုခဲ့တဲ့ပွဲလေးကတော့အမှတ်တရပါပဲမော်လမြိုင်မြို့မှာပဲဆိုခဲ့တာပါနောက်ဆုံးကလည်းမော်လမြိုင်မှာတော့အခြေချဖို့စီစဉ်ခုလောလောဆယ်တော့မရှိသေးပါဘူးဘာလို့မော်လမြိုင်သူတွေပဲမတွေ့သေးလို့လားမသိဘူးအခြားဖြစ်သေးပါဘူးဗျဟုတ်ကဲ့လူပြိုကြီးပဲရှိပါသေးတယ်တဲကွယ်တချင်းနေလေလောက်ပါလေဗျရှိပါလေဟုတ်ကဲ့တဲကွယ်တချင်းနေလေရေးထားအများကြီးပါပဲဒါပေမဲ့အချစ်တချင်းနေကိုလည်းပျော်ရွှင်တဲ့ဘက်ကိုသွားတာကိုပို့ကြိုက်တယ်ဗျမြူးမြူးကြွကြလေးတချင်းလေးဂီတဆိုတော့အဲ့လိုမြူးမြူးကြွကြလေးတွေနားထောင်ကြရလို့ထင်တယ်ကျွန်တော်အခုထပ်ထွက်မဲ့တချင်းနေရတာအဲ့လိုပုံစံနောက်တစ်ခုပေါ့နော်အဲ့လို electronic ဟိုလျှက်စစ်တန်စင်များဆိုပြီးတော့အခုနောက်ပိုင်းလုံးနေတဲ့အခွေတခွေပေါ့နော်အဲ့ဒါထပ်ထွက်ဖို့ရှိပါလေဒါပေမဲ့အခွေဆိုပေမဲ့လည်း MTV တွေပဲတပုတ်ချင်းစီရိုက်ပြရင်ပြသွားမှာပါဟုတ်ကဲ့ electronic music တွေပါပဲအမှန်အနုပညာလှူရှားမှုဆိုတော့အခုဒီကြားထဲမှာပဲအဲ့လိုမျိုးလှူရှားနေအောင်ပါပါချင်းအစ်တတွေလည်းထပ်ထွက်နေပါပါရိုက်ဖို့ရှိပါသေးတယ်ခင်ဗျဟုတ်ကဲ့အခုပြကြမယ်ပဲဗျဟုတ်ကဲ့ကျွန်တော်တို့ရှိမှနှစ်ခွေလှူထားပါလေနှစ်ခွေထဲမှာမှဒီတချင်းရပဲပေါ့နော်တပုတ်သေးကိုပန်းနဲ့အတူတူတွဲလှူရင်းနဲ့မှကျွန်တော်တို့
ထင်သားပဲနဲ့ပေါ့ပြိတ္တအာဒီလူကျွန်တော်တကယ်ချင်းနေနားထောင်တဲ့လူတွေအများကြီးရှိတယ်ရှိလာတဲ့အတွက်ကြောင့်အရင်ပျော်ပျော်ပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ကျွန်တော်တယောက်ချင်းတယောက်ချင်းကျေးဇူးအများကြီးတင်တာပါတကယ်ပါကျွန်တော်တို့ကျွန်တော်တို့တကယ်ချင်းအဲ့လိုတိုးကြီး record ပေါ့နော်အဲ့မှာကျွန်တော်တို့တန်သွင်းပါတယ်နောက်တချင်းတွေကိုလည်းတိုးကြီး record ကနေပြီးတော့အများတင်ဆက်ထုတ်လွှင့်နေပါပါကျွန်တော်ရဲ့တကယ်ချင်းဆယ်သူလည်းအဲ့လိုပေါ့နော်ကျွန်တော်ရဲ့ homies တွေပေါ့အတင်ငယ်ချင်းတွေလက်တွဲပြီးတော့ရှိဆက်သွားဖို့ရှိပါတယ်အဲ plan တွေလည်းအများကြီးရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ထွက်လာအောင်ပါပါကျွန်တော်မတည်မချင်းဒီလူတွေကဒီလိုတွဲပြီးရဲလုံးနေကြအောင်ပါပါကျွန်တော်ကပေါင်းလာတာလဲ10စုနဲ့တစုတိုင်ပြီးဆိုတာညီကိုတွေလောက်ကိုဖြစ်နေကြပါပြီကျွန်တော်လည်းဟုတ်ထုတ်မပြောရင်သာရှိမှာပါရင်ဘတ်ထဲမှာရှိကြပါတော့စတာ channel ကိုကြည့်နေတဲ့မိသက်တွေအကုန်လုံးလဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပါလေဒီလောကတွေဖြစ်နေတဲ့ကြားထဲမှာလဲအခုလို online ပေါ်မှာအိမ်မှာပဲရှိနေတဲ့အချိန်မှာ online ပေါ်မှာရှိနေတဲ့အခုတင်ထားတဲ့ကျွန်တော်ရဲ့တချင်းလေးကိုလည်းအားပေးပါဟုတ်ကဲ့အကုန်လုံးဘေးပြာဝေးကွာကြပါစေကျမိုက်ကူဆိုင်ကြပါအားလုံးချစ်ပါတယ်လူမျိုးမျိုးရဲ့ဘာသာမျိုးစားသုံးနိုင်တဲ့ lazy boy မလာဟော့ပေါ့